26 ကလည်းပါကူကာကူကာတော့ပါဆိုတော့ဟုတ်ကဲ့ပါ26ကကူကာပါဩဟုတ်တော့များနော်ဟုတ်တော့ chance ပုံလာချင်တာအဲ့တော့အဲ့လိုမျိုးတို့လည်းဟိုတွေးမယ်ဆိုရင်လည်းဒါပြိသက်အနေနဲ့ဆိုရင်တော့တွေးဖြစ်မှာပေါ့နော်ဒါပေမဲ့လည်းဟိုဘယ်လိုပြောရမလဲ academy ဆိုတာကတော့ဒုံးတန်တိုင်းပဲပေါ့နော်အရင်ကြီးကျွန်တော်မျှော်လင့်ထားလို့မရဘူးကျွန်တော်ပြိသက်ကိုလည်းအမြဲတမ်းပြောတယ်အမြဲတမ်းအဲတတိကြကြီးမျှော်လင့်ထားရတယ်ဆိုလို့ရှိရင်အဲတခုခုပေါ့နော်လွဲချော်ဖြစ်တဲ့အခါကြလို့ရှိရင်ဟိုစိတ်မကောင်းဖို့ဖြစ်ရတာဆိုတော့လေအဓိကတော့ကျွန်တော်တို့နေတော့ဒုံးတန်တိုင်းပဲနေ့စဉ်နေ့တိုင်းဒီမိကုန်းတွေကတော့ဒီလိုပဲဖြေနေရမှာပဲဆိုတော့လေဟိုတိတ်တော့ထွေထူးတော့မရှိဘူးဒါပေမဲ့ပြိသက်တွေနဲ့တော့အများကြီးပေါ့နော်တိတ်ပြီးတော့ဟို29ကားထဲမှာကိုကားပါတယ်ဆိုပေမဲ့လည်းပေါ့နော်အဓိကအရင်ကြီးမျောလင်းမထားဖို့ကိုတော့ပြောချင်ပါတယ်သူကား20ကျော်လောက်ကြံသေးရဆိုတော့ဟုတ်ဆိုတော့နောက်ပါကျကိုနဲ့တူ nominee ဆိုရင်လည်းဒီ uncle လေးတို့ coordinator တို့လည်းဒါကိုလည်းတန်နေကြားနေရဆိုဟုတ်ကဲ့ကိုနဲ့ရောအဲ့လိုမျိုးပေါ့ nominee ကိုရရတဲ့ခံစားမှုတော့သူတို့ကဘယ်လိုမျိုးမျိုးလဲအော်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ကဟိုဟာဟိုတေးဥဆောင်တယောက်ဆိုပေမဲ့ကျွန်တော်ကဥမာဖြင့်ကိုသာတေးဥဆောင်မဟုတ်ဘူးဆိုလို့ရှိရင်ဒါ uncle လေးတို့တခြားလူတွေရဲ့ပြိသက်တွေပြောလို့ရပါတယ်။ဘာဖြစ်လို့လဲဆိုတော့ကိုလည်းအဲသူတို့ကိုညှော်မှန်းမိတယ်ပေါ့နော်။အဲဒီလိုမျိုးလေးတော့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ကိုပြိသက်တွေကတော့အခုချိန်ကပေ့စ်အောက်မှာဝင်ရနေကြတယ်။ဟုတ်ကဲ့။ဒါပေမဲ့ဒီလူပြိသက်ကအဲကဲမင်းပတ်တယ်သူကတော့ချက်ကချက်သွားဘူး။ဟုတ်ကဲ့ပါခင်ဗျ။ဟုတ်ဘူးလို့ပြောတယ်။ဟုတ်ကဲ့ပါ။အခုလိုမျိုးခံစားချက်တွေအမြဲတမ်းရှင်သန်နေတာလည်းကျွန်တော်ရဲ့ရှင်သန်မှုတစ်ခုပါပဲ။ဘာဖြစ်လို့လဲဆိုတော့အမြဲတမ်းဒါကျူစာကွင်းကိုအတိအမှတ်ပြုခြင်းခံရရဲဆိုတာပြိသက်အဲပြိသက်တွေရဲ့ကျူစာပြိသက်တွေရဲ့ဟိုအပိမှုကိုခံရရဲဆိုတာအမှုပြညာသမားတယောက်အတွက်ဒါအလိုအပ်ဆုံးပေါ့နော်။နောက်ပြီးတော့အင်အားအဖြစ်ဆုံးအရာတစ်ခုပါဆိုတော့ကျွန်တော်အတွက်အင်အားတွေလည်းဖြစ်မိတယ်။နောက်ပြီးတော့အရန်လည်းပီတိဖြစ်မိပါတယ်ဗျာ။ဟုတ်ကဲ့ပါ။နောက်ပါကျတော့အထူးစကားအကိုတိတ်ပြီးတော့ဟိုပါပေါ့နော်။ဒီတက်တော့ဆော့တာမတွေ့ဘူးဗျာ။ဟုတ်ကဲ့။နောက်တော့မှဆော့ဖြစ်သွားတာအားလုံးလည်းပြောပြပါ။အော်ဆော့တာတော့မဟုတ်ဘူးဗျာ။အဲ့ဒါရိုက်ကွင်းပေါ့။ရိုက်ကွင်းရဲ့ရိုက်ကွင်းရဲ့မှတ်တမ်းပါပဲအဓိကတော့ဟို TikTok ရဲ့လို့တော့တသက်ကြီးမဟုတ်ပါဘူးရိုက်ကွင်း on scene ပေါ့ on scene on scene ဖြစ်နေတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တိုက်ပြီးသားကြအဲတိုက်ပြီးသားပေါ့ဟုတ် on scene ပေါ်မှာ on scene ပေါ်ကဗီဒီယိုကလစ်ကိုပဲTikTok ပုံစံဒါ production ကနေအဲလှုပ်ချင်နေစွာနဲ့အဲသူတို့ခွင့်ပြုလိုက်တာပေါ့ဟုတ်ကျူလီယာလည်းကိုယ်က idol လို့လည်းပြောတာအားဆိုတော့သူလည်းဒီဘာလေးကလည်းပဲလှုပ်ရတဲ့ခါမှာလည်းမျိုးရောခံစားလည်းသူ့ဘောတခြားဘာလို့ share လုပ်ဖြစ်တယ်အော်ဟုတ်ကဲ့ထွေထူးတော့မရှိပါဘူးဟိုပါအလုပ်လုပ်ရတဲ့ဒီလိုမျိုးအနုပညာရှင်တွေတိုင်းရတယ်ပေါ့ဒီလိုမျိုးတက်သစ္စာအနုပညာရှင်တွေကိုဒီလိုပဲကျွန်တော်တို့ကဟိုလက်တွဲပြီးတော့ကျွန်တော်တို့ကဒီအေးတွဲရိုက်လာတဲ့အချိန်မျိုးတွေမှာကျွန်တော်တို့ဒါဟန်ချက်ညီညီပေါ့နော်ကျွန်တော်တို့ဒီလိုမျိုးလှုပ်တွဲပြီးတော့ဒါလှုပ်လာရတာပဲကျွန်တော်တို့လည်းဒါရှေ့ကမိသမီးတွေမိသားစုတွေလက်တွဲပြီးခေါ်ခဲ့လို့ဒီနေရာရောက်လာတာဆိုတော့ဒီလိုပဲကျွန်တော် generation ကိုတော့ကျွန်တော်အမြဲတမ်းတော့ကြိုဆိုကြရမှာပေါ့ဟုတ်တယ်လားဘယ်လိုလဲရောကဲခတ်မိတယ်ဒါကတော့ကျွန်တော်တက်ဆိုင်ပြိသက်တော့ပို့တည်မှာပေါ့နော်ဘာဖြစ်လို့လဲဆိုတော့အဲသူဒီလိုအခြေအနေဒီလိုအောင်မြင်မှုရလာတာသူ့ရဲ့စူးစမ်းအထောက်အမှုကြောင့်လည်းပါတယ်သူ့ရဲ့ talent ကြောင့်လည်းပါတယ်လို့မြင်ပါတယ်